ီပွဲမှာဆိုးလင်းမှုအနေနဲ့သတိထားမယ့်အချက်လေးတွေရှိပါတယ်။အားလုံးပဲမင်္ဂလာပါဗျ။မာရှယ်မင်းရဲ့မြန်မာနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။ကျွန်တော်ဒီနေ့မှာတော့လာမယ့်29ရက်နေ့ညမှာရှင်ပြိုင်ထိုးတတ်မဲ့မြမရိုးရပြိသက်တွေရဲ့အသင်းကျော်ဖြစ်တဲ့ဆိုးလင်းမှုနဲ့ဖာဘီယိုရဲ့အပွဲအကြောင်းအဓိကသုံးသပ်တင်ဆက်ပြတော့မှာဖြစ်ပါတယ်။ဒီပွဲကိုအဓိကပြောရမယ်ဆိုလို့ရှင်တော့ကျွန်တော်အနေနဲ့ဖာဘီယိုဆိုတဲ့ပေါ်တူဂီဖိုက်တာကဆိုးလင်းမှုအတွက်ဒီရှေ့ရထိုးတတ်ခဲ့တဲ့ဂျပန်ဖိုက်တာထက်စားလို့ရှင်နည်းနည်းပို့ပြီးတော့အနေရများတယ်လို့ထင်ပါတယ်ပထမဆုံးချက်အနေနဲ့ကတော့သူ့ရဲ့ဒီလက်သီးခြေကန်နေရာတော့တာမန်ဖိုင်တာတယောက်လိုမျိုးပဲအရန်ပြောင်မြောက်လောက်အောင်ကောင်းနေရဆိုတာမျိုးတော့မရှိပါဘူးသူကဝမ်းချမ်းမြန်ရှင်းမှာလေပွဲထိုးတတ်ထားပြီးတော့နှစ်ပွဲနိုင်နှစ်ပွဲရှုံးရလက်ကိုပိုင်ဆိုင်ထားတာဖြစ်ပါတယ်သူ့ရဲ့အဓိကအဖြစ်ဂျပန်ဖိုင်တာထက်ပါအားသာနိုင်နေဆိုတော့လက်သီးပါဝါနဲ့ခြေကန်ပါဝါတော့နည်းနည်းပို့ပြီးတော့အားသာမယ်လို့တော့ထင်ပါတယ်သူ့ရဲ့ဒီမာဆယ်ချွတ်သားတူကလည်းအတိုင်းထံတစ်ခုတည်းရှိရပြီးတော့မာကုံမိုင်းကလည်းမဆိုးဘူးလို့ပြောလို့ရပါဒီနေရာမှာကျွန်တော်အဓိကစိတ်ပူတဲ့အချက်ကိုတစ်ချက်ပြောပြပါမယ်။ဒီပေါ်တူဂီဖိုက်တာကသူ့ရဲ့ဒီပွဲကိုလိုက်လိလာကြည့်မယ်ဆိုလို့ရှိရင်မာဂုံရအတိုင်းအတာတစ်ခုဒီမြင့်တယ်လို့ပြောလို့ရပါတယ်။ဆိုလင်းဦးရဲ့ထိုးတတ်တဲ့ပုံအရဆိုလို့ရှိရင်သူကဒါပထမအချီမှာတစ်ဖက်ပြိုင်ဘက်ရဲ့လက်နက်တွေကိုအကဲဆန်းပြီးတော့ဒီပေပြီးတော့နည်းနည်းပါးပါးထိုးကြည့်တဲ့ပုံစံမျိုးရှိရယ်။ပထမအချီမှာဆိုလို့ရှိရင်တော့အမြဲတမ်းနှိပ်ပါဒုတိယအချီတတိယအချီကြမှာဆိုလင်းဦးကပြန်ပြီးတော့ဖိအားပေးပြီးတော့ထိုးတတ်တတ်တာဖြစ်ပါတယ်။ဒီပွဲမှာဆိုလို့ရှိရင်တုံးကြီးပွဲပဲဖြစ်တော့တဲ့ကြောင့်မလို့ပေါ်တူဂီဖိုက်တာကမာဂုံနဲ့အတိုင်းအတာတစ်ခုတည်းရှိနေတယ်။ဒါကြောင့်မလို့ဒုတိယအချီတတိယအချီမှာဆိုလင်းဦးအနေနဲ့တိုက်စစ်ဖွင့်ပြီးထိုးမယ်ဆိုလို့ရှိရင်မြ мян လေးထိုးဖို့တော့လိုမယ်လို့တော့ကျွန်တော်ကတော့ထင်ပါတယ်။ကျွန်တော်ကအေးချက်ကိုအဓိကစိတ်ပူရပါတယ်။တကယ်လို့ဒီပေါ်တူဂီဖိုက်တာကဒီလက်သီးပြင်ခြေကန်နေလဲကောင်းတာကြောင့်မလို့အမှတ်အဆုံးဖြတ်ထိတာရောက်သွားမယ်ဆိုလို့ရှိရင်ဆိုလင်းဦးအနေနဲ့တာဖို့လုံးဝမလွယ်ဘူးလို့တော့ကျွန်တော်ကတော့မြင်ပါတယ်။ဂျပန်ဖိုက်တာနဲ့ပွဲတော်ဆိုလို့ရှိရင်လည်းနောက်ဆုံးအချီပြောရလို့ရှိရင်နောက်ဆုံးမိနစ်နားရောက်တော့မှအလဲထိုးနိုင်လိုက်တာပါတကယ်လို့ဒီအလဲမထိုးနိုင်လိုက်ဘူးဆိုလို့ရှိရင်အမှတ်နဲ့တော့အနိုင်ရသွားနိုင်ရရှိရယ်ဒါပေမဲ့ဒီပေါ်တူဂီဖိုက်တာနဲ့ပွဲမှာတကယ်လို့အလဲမထိုးနိုင်ဘူးဆိုလို့ရှိရင်ဒါအမှတ်နဲ့ဆိုလို့ရှိရင်ရင်ခုန်ပြီးတော့စိတ်လှုပ်ရှားစရာဖြစ်နိုင်တယ်ပြီးတော့ဘောနပ်စရမယ့်အခွင့်အရေးလည်းဆုံးရှုံးသွားနိုင်မှာကျွန်တော်ကတော့အေးချက်ကိုအဓိကစိတ်ပူတာပါပေါ်တူဂီဖိုက်တာကအဓိကအဖြစ်မာဂွန်တိုင်းနာတစ်ခုတည်းရှိပြီးတော့ပေပေတီတီလည်းအနေငယ်ထိုးတတ်တဲ့ပုံစံဖြစ်တာကြောင့်မလို့ဆိုလင်းဦးအနေနဲ့ပထမအချီမှာအကဲဆန်းနေဆိုရင်တော့မှဒုတိယအချီလောက်ကနေစပြီးတော့ခက်မြန်မြန်လေးဝင်ပြီးတော့ဝုံးတင်တယ်လို့တော့ကျွန်တော်ကတော့မြင်ပါတယ်ခက်မြန်မြန်ဒီလက်သီးထိုးပြီးတော့ပိုးပြီးတော့ဒီပြိုင်ဘက်ကိုတက်လုံကြသွားအောင်လုံးဝခြွေပြီးကစားတဲ့ပုံစံမျိုးသွားမယ်ဆိုလို့ရှိရင်တော့တတိယအချီဒါမှမဟုတ်ဒုတိယအချီလောက်မှာတော့ပွဲဖြတ်နိုင်ပါတယ်ဆိုလင်းဦးအနေနဲ့ပွဲကိုဒီအထာနေရဲ့ပုံစံမျိုးနဲ့ဒုတိယအချီအစမှာရင်အချိန်ဆွဲနေမယ်ဆိုလို့ရှိရင်ပွဲဖြတ်ဖို့ခက်သွားတာမျိုးဖြစ်နိုင်ပါတယ်ဒီပွဲရဲ့သွားမဲ့ပုံစံကတော့ထုံးစံတိုင်းပဲပထမအချီမှာဆိုလို့ရှိရင်တော့ဆိုလင်းဦးကပြိုင်ဘက်ရဲ့လက်သီးပါဝါခြေကန်ပါဝါနဲ့ကစားဟန်ကိုအကဲဖြတ်ပြီးပဲသွားမယ်လို့တော့ကျွန်တော်ကတော့ထင်တယ်ဒါပေမဲ့ဒုတိယအချီနဲ့တတိယအချီမှာဆိုရင်တော့တိတ်ပြီးတော့တွန်းဆုံမနေတော့ဘဲနဲ့ခက်မြန်မြန်လေးနဲ့ပြိုင်ဘက်ဖိုက်တာကိုဖိအားပေးပြီးထိုးတတ်မယ်ဆိုလို့ရှိရင်တော့ပွဲသိမ်းနိုင်တော့ပါဒါမှမဟုတ်ဘဲနဲ့ဒီအမှတ်ဆုံးပြတ်တိရောက်သွားတယ်ဆိုလို့ရှိရင်တော့တစ်ဖက်ကလည်းမွေထိုင်းကစားတာကြာပြီးပြီးတော့ဒီတရောင်ရိုက်ချက်နဲ့ခြေကန်ချက်တရားလည်းအတိုင်းအတာတစ်ခုထိပေါက်မြောက်နေရတဲ့အတွက်အမှတ်နဲ့ဆိုလို့ရှိရင်တော့နည်းနည်းလေးအနေအများနိုင်ပါကျွန်တော်ကအဓိကကတော့ဒီအချက်ကိုထောက်ပြချင်တာအဲဆိုတော့ကျွန်တော်ဒီနေ့ပြပြပေးသွားတဲ့အကြောင်းအရာကလာမယ့်29ရက်နေ့မှာရှင်ပြိုင်ထိုးတတ်မဲ့စုံလင်းဦးရဲ့ပွဲနဲ့ပတ်သက်ပြီးတော့အဓိကကျွန်တော်စိတ်ပူမိတဲ့အချက်လေးကိုပြပြပေးသွားတာဖြစ်ပါတယ်အားလုံးပဲသဘောကျလိမ့်မယ်လို့ပြောလိမ့်ပါတယ်ကျွန်တော်ရဲ့ page ကိုလည်း like and follow လုပ်ထားပေးပါအားလုံးကျေးဇူးတင်ပါတယ်